Baca Cia. Every day I met you, deep in my heart, I knew that you were the one that I would be spending all of my time with, the one that I would be devoting my whole life to, and the one that I would let in on my everything, good or bad. My beloved Elay, in the presence of your mother, your uncle, and your aunt, your friend, your brother and sister, and my students, I give you my word of honor that I love you, come what may. I'll be there for you, come what may. And in your time of trouble, I share yours. In your time of bliss, we enjoy it. Forever this way, till death do us part. Still feel for you, and even if the sun refused to shine, even if romance ran out of love, you would still have my heart until the end of time. My beloved Coco, in the presence of my loved one, I say that you are the love of my life.
which you share in my life. I boasted that it will only lead to the good. I like to give you my world hold on that. My love for you will never change. And I need suggestion. Forever this way, they just do it. Thank you. I know.
ကြိန်နဲ့ကုန်းပြုတ်ချင်းနေပြပါမလားဗျာရေဘူးရပြီးကေမရတဲ့ချင်းနေနေဒါပေဒီလိုအောင်အောင်ပြောင်းပြောင်းစင်တေရှာပေတဲ့ခါချက်ပို့ဓမ္မသာပါလေပြောင်းနိုင်ရဲ့ကိုမောင်းချိန်မှာယူလာပေသူရောင်းဆုံးကြလင်းတွေတဲ့ပုံမြန်တို့မိပါလေကိုနေချိန်ချာမင်းပေပေကိုယ်လိုရဲ့ဆင်းမြတ်ရှိကေမိရဲ့ပေးဆက်နိုင်စံငါတော့သူနဲ့မှတူတယ်ကိုတမင်းလေးဟာနိုင်မယ်စာထုတ်ချတူရှိကေမင်းနဲ့လဲဖို့ရန်ရှိကေရောက်တဲ့ချင်းနေမယ်ကိုတမင်းလေးဟာနိုင်မယ်လောကနဲ့တတူရှိကေမင်းနဲ့လဲဖို့ရရှိကေတရားတဲ့ချင်းနေပဲတို့စုံစေနေတာချောင်းပေးသူတို့စုံမပြေတဲ့ခိုင်မှာကိုယ်လာရောက်လာတယ်မဖြစ်ပါလေနော်စိတ်ထုတ်ပြီးဖြစ်ပါလေစတင်ပြီးတော့ဘာလို့ဆိုတော့နော်73နှစ်နော်ဖြစ်လာတာဆို72နှစ်ဆိုတော့ပထမဦးဆုံးအဖြေစာပေးရနေပေါ့အဲအဲ့ဒီလေးကိုစာပြီးတော့ရေးမှရေးအောင်ဖြစ်ပါတယ်နော်ကဲဆရာမေကျော်မင်းဦးနဲ့ဒါဒီမလေးထန်တစင်နိုင်ဝင်းတို့ရဲ့နော်ပထမဦးဆုံးစချက်ခဲ့တဲ့နေ့နော်အာโอเคဒါဟမ်တေကိုကလေးကဆရာတိတ်ဒီမာပြီးဖြစ်နေတယ်။ဟုတ်ကဲ့ပါ။ပထမဆုံးစတင်ပြီးလို့ရှိရင်လည်းစပြီးပြီးတော့เนาะဒါချက်သူစဖြစ်တဲ့နေရာ23ရက်6လ2017ပါတဲ့။เนาะ။ကဲသူတို့သမီးရဲ့စာလေးကိုကြည့်လိုက်ပါဦးမယ်။23ရက်6လ2017ပါတဲ့เนาะ။ဟုတ်ကဲ့ပါ။တက်တူချာမရေးကိုအရင်မေးတာပြီးရင်စေးတို့လည်းမေးဖို့နေလာမယ်ကျွန်တော်။โอเคပြန်ပြီးတော့ကျွန်တော်เนาะအဲဒါတော့တက်တူချာသွားပြီပါเนาะโอเคเนาะမတော်ပါလေလို့เนาะ7နှစ်ဆိုတန်ရုံးစင်နေတာမှမဟုတ်တာเนาะအဲ့တော့ဘာဖြစ်တကယ်ကိုเนาะဒီလောက်အချက်ဆက်တာတော့မရှိတော့ဘူးเนาะအဲ့တော့ထပ်ပြီးတော့ကျွန်တော်မေးပါအောင်ခင်ဗျာထပ်ပြီးမေးမှာတော့เนาะညီမလေးရေးရမှာကเนาะညီလေးကြိုက်တဲ့အယောင်နဲ့အစားအစာညီလေးရေးရမှာသူကြိုက်တဲ့အယောင်နဲ့အစားအစာเนาะโอเคအယောင်နဲ့အစားအစာเนาะကိုကြိုက်တဲ့အယောင်မဟုတ်တော့ညီလေးရကြတော့ညီမလေးကြိုက်တဲ့အယောင်နဲ့အစားအစာညီမလေးရကြတော့เนาะဒီလေးကြိုက်တဲ့အယောင်နဲ့အစားအစာစဉ်းစားနေရှင်နေတယ်โอเคเนาะအဲ့တော့เนาะညီမလေးပြပါเนาะโอเคညီလေးကိုပြပါမယ်ညီလေးအကြိုက်ဆုံးအယောင်နဲ့အစားအစာဘာပါလဲအနှဲ့ကြောင်နဲ့လက်ဖက်တုပ်ဟာအနှဲ့ကြောင်နဲ့လက်ဖက်တုပ်တယ်ဒီမှာလွှဲနေတယ်ဒီလားအမဲကြောင်နဲ့လက်ဖက်တုပ်ဖြစ်နေတယ်ဟာအစမ်းတည်ရနော်အမဲနဲ့အနည်းနဲ့မတူးနော်မှန်တယ်နော်โอเคအဲ့တော့နော်ညီမလေးအကြိုက်ဆုံးစားစာနဲ့အရာစားမရကိုကျင့်ရကိုစားရတယ်ဆရာမင်းကြောင့်မင်းအကြိုက်ဆုံးစားထမေညီမထမေပန်းရဆရာညီမထမေပန်းရအောင်နဲ့ကျွန်တော်ကြည့်လိုက်ပါမယ်ခင်ဗျာဆရာမတော်ရောက်လာတော့ဟုတ်ပါတယ်နော်ဝေတာတယ်ဒီလိုပဲညီမဝေတာအင်္ဂလိပ်ဝေတာမဟုတ်ဘူးညီမတမင်းနဲ့ဝေတာပါတာဟုတ်တယ်မလားဟုတ်တယ်မှန်တယ်လေငါကတီးပြလိုက်ကြတော့ဟုတ်ငါကတီးတယ်မှန်တယ်နော်ဒါပေမဲ့အတိအကျသိရင်နော်အဲနော်ဝေတာတွေနော်အရင်မစားနဲ့တော့ပြောပြီးသားโอเคထပ်ပြီးတော့ရေးပြပါအောင်ခင်ဗျာကျွန်တော်ထပ်ပြီးတော့မေးပါအောင်မယ်နော်ထပ်ပြီးမေးပါအောင်ခင်ဗျာဘယ်လောက်တိုက်ဆိုင်လဲဆိုတော့ဒီစနစ်နဲ့ကာလာအတွင်းမှာเนาะစိတ်ထုတ်ပါပြီစတင်ပြီးတော့
စိတ်ကောက်တဲ့အချိန်ယူတယ်ဘယ်လောက်ရှိမယ်လို့ထင်လဲစိတ်ဆိုးစိတ်ကောက်တဲ့အချိန်ယူဘယ်လောက်ရှိမယ်လို့ထင်လဲဆရာတော်မမမီဆရာတော်ဒီနေ့အဲ့ပြီးရောအဲ့နော်ကိုမင်္ဂလာတို့အဲ့ပြီးရောအခုမငားတော့ဘူးဖြစ်နေဘာလို့စိတ်တွေတအားတို့ဟာဒီစနေနေ့တည်းမှာကိုကိုလေးစိတ်ကောက်တိုင်းစိတ်ကောက်လိုက်ပြန်ချောက်တဲ့အချိန်အတွက်ချိန်မှာဘယ်လောက်ရှိမယ်လို့ထင်လဲရတယ်စိတ်တလို့ရေးနော်မရှိလည်းမရှိရေးလို့ရတယ်မရှိဘူးလို့မထင်ပါဘူးโอเคနော်โอเคเยี่ยมดีครับเนี่ยโอเคอะลูเปียวลงไม่อยากโอเคยาเลยเนาะอเจยืดแตกกูยีบาโอเคเนาะเสียแม่เนี่ยตัวบะยีไม่ถั่วหน่ายเนี่ยเสียก็เนาะไม่ทินทาวบ่ไม่ทินทาวสออูเปียวอเนซอนเนาะอเจยืดเปียวหน่ายไปรู้ทีนะเนาะดิเบกก็จะแลอะมายจีตัดถูกจ้ะบาเลยအဲ့ဘသူကပိုစိတ်ကောက်တယ်ပထမဆုံးအချိန်ယူတဲ့အရင်အတွက်ဆိုကျွန်တော်မင်းမလို့အတယောက်က10ချိန်ပေါ့နော်10ချိန်တက်က5ချိန်ဆိုလို့ရှိရင်အဲ့ဒါစိတ်ကောက်တဲ့လူကပို့ပြီးတော့10ချိန်ကတော့အဲ့သူကပိုစိတ်ကောက်လို့ပဲလို့ပြောမလို့အခုကနေရာဆုံးကအရန်ကိုကောက်တဲ့လူဖြစ်နေအဲ့လိုပဲတတ်ဖက်ရတာပဲဖြစ်နေโอเคနော်နောက်ထပ်ကျွန်တော်ထပ်ပြီးတော့မေးပါအောင်ပဲခင်ဗျာနော်အဲတော်တော်ကောက်တာပဲနော်အလကားစရမင်းဖြစ်တဲ့ကြီးစားတယ်မှမရှိဘူးနော်ကျွန်တော်အဖေနဲ့အမေတော့ခုချိန်ထိချက်စလုံးခေစလုံးရန်နေဖြစ်ကြတော့အဲ့တော့ရန်ဖြစ်ကြပါပဲမဆန်းဘူးနော်แกนอกแท้มีมาดิเราอะเยตั่วเนี่ยยีเปียวเนาะอนาคตมามวยฟ้าแม่ตาตมิเยรนาปะเนี่ยละแคมเปญทาเลยสิดิสาดออกบิอนาคตมาโอเคบ่เตื้อเนาะบ่เตื้อเนาะชายีเนี่ยชายีเสียกระนั้นป้องเสียไปยามล่ะเสียกระนั้นป้องเสียไปยามล่ะเสียဒီဘက်ကဇီးတူတဲ့ဒီဘက်ကလက်ရှိမယူဘူးလို့စဉ်းစားထားပါတယ်တဲ့ဒါလည်းတက်တူကြတာပဲတော်တော်တော်ဘလောက်မြင်နိုင်ထားတယ်ဆိုတော့ဒါပြောရလေเนาะဟုတ်ပါပြီလို့เนาะဒါတမင်ပေါ့เนาะဒါစေးထိုးတဲ့စာလေးတွေပါเนาะမေးခွန်းလေးတွေပါရေအောင်ပါမေးခွန်းလေးတိတ်မကျန်တော့ပါဘူးခင်ဗျာစားတော့မယ်ဘူးနဲ့စားတော့စားတော့မယ်ဘူးနဲ့เนาะဒီကမေးရမှာဗာလဲဆိုလို့ရှိရင်เนาะ तू ကြိုက်တဲ့အကြိုက်ဆုံးအသုံးဆောင်ပစ္စည်းကိုကြိုက်တဲ့အကြိုက်ဆုံးဟိုညီလေးကကြတော့ညီမလေးအကြိုက်ဆုံးအသုံးဆောင်ပစ္စည်းညီမလေးကကြတော့ညီလေးအကြိုက်ဆုံးအသုံးဆောင်ပစ္စည်းဆက်ချင်းသားချွေးတယ်ပြန်နေဟာလွေးနေတယ်လို့ပဲเนาะတို့တမီးဘက်ကလွေးနေတော်တော်အကြိုက်တင်များအောင်မယ်တို့သားတအားစဉ်းစားတာနော်တို့သမီးတို့ကိုတော်တော်အကြိုက်တင်များအောင်မယ်တို့စဉ်းစားနေရတယ် Okay Okay စဉ်းစားတယ်စဉ်းစားလိုက်ပြန်ပြက်လိုက်နော်အဲ Okayသူတို့သားအကြိုက်ကိုပြပါမယ်။ဘာအကြိုက်ဆုံးပါလဲခင်ဗျာ။ကိုတကယ်အကြိုက်ဆုံးอ่ะ။ကိုရိုင်းတော့ပုံမတည်ဘူး။ဖုန်းဖုန်းတင်ပါပဲတဲ့နော်။ဖုန်းနဲ့ဒီမှာရေးထားတာတော့သူတို့ကစာအုပ်တဲ့နော်။เนาะจ๋าเลยบ้าไปมั้ยโอเคบ่ลงเนาะ MC ตัวนี้มาเนาะยันไดไปเนี่ยพอโอเคดิเสียซาวด้าแกตรุตะมีอ่ะบ้าใจซ้นเลยยกอยุธยาตรุตะอ่ะนี่บ้าเมียต้วยเนี่ยมันปั่นกาอ่ะแต่แกเอาซาเกะลอยเนี่ยเดี๋ยวก็ซาวแล้วหมดปั่นกาแล้วตรุใจซ้นอ่ะตรุตะใจถ่าตรุตะมีตรุตะใจถ่าตรุตะว่าอธิเมยอ่ะเนาะใจซ้นถ้าดีแต่บ้าชิเอามาแล้วเหรอมะล่ะมาล่ะเปียวอ่ะฉันบอกให้มีก็อ่ะโอเคเอาล่ะเปลี่ยนพี่တော့โอเคနောက်ဆုံးမိကုန်ပါခင်ဗျာเนาะသရိုးသမီးမှာမကောင်းမှုလို့ထင်တဲ့အချင်းကသရိုးသားရေးရမှာဖြစ်ပါတယ်သရိုးသားမှာမကောင်းမှုလို့ထင်တဲ့အချင်းကသရိုးသမီးရေးရမှာဖြစ်ပါတယ်ဆောင်းရထပြရအောင်လားဆက်လားဆောင်းရထပြရအောင်လားဆောင်းရမဆက်မှာဆိုတော့โอเคတစ်ချက်ပဲရပါရတယ်เนาะ
မကြိုက်တဲ့ချစ်ကပါလေဒီနော် Okay ဆက်ပြီးအောင်လားမြန်လောက်လားကမင်းလောက်လားကစင်းရောလောက်လား Okay နော်နော်အဲ့တော့ဒီလိုသမီးမာတဲ့ကျန်နေပြီတူတယ်နော်ဆော့ဆော့ပြောရန်ကနာကဖြစ်တယ်ဆိုရန်ကနာကဖြစ်တယ်ပြောပြောမကောင်းတဲ့အချက်ကမရှိပါဘူးတဲ့ဖြစ်နိုင်လားအဲ့ဆိုတော့တော့ရန်ဖြစ်ကိုယ်ရဲ့အနိုင်ယူသေးလားဘာလို့ဆိုသူမရှိဘူးလို့ပြောပြီးသားโอเคအဲရိုးသားမှာမကောင်းတဲ့အချက်ကဘာလဲဆိုသူခဏခဏစူတာတဲ့ဆရာဆိုတော့စူမှာပဲလေနော်အဲ့တော့လက်ကတည်းကအချင်းနဲ့ချင်းနေပြပါဦးခင်ဗျာတော်တော်များပါလေဘန်းစီက2စီပါတစ်စီးကို9သိန်းမှ2စီးကို10သိန်းမှရမယ်တော့လူတွေကျွန်တော်တို့ဒုနာဒုတိယကျွန်တော် 1 2 3 type ခေါ်ပေးပြရနဲ့เนาะပြစ်မယ်เนาะโอเคเนาะကဲစပါပြီ1 2 3 All the single ladies all the single ladies 1 2 3 All the single ladies put your hands up in a club just how fast I'm doing my own little thing you decide to dip you and make you go to trip you and the brother know this me It's you, it's always you. If I'm ever gonna fall in love, I know it's gonna be you. It's you. It's always you. Met a lot of people, but nobody feels like you.